မင်္ဂလာပါဒီနေ့မြန်မာ school house မှာတင်ပြမယ့်သင်ခန်းစာကတော့စာဖတ်လေ့ကျင့်ခန်းသင်ခန်းစာဖြစ်ပါတယ်ဒီနေ့သင်ခန်းစာကတော့ဖတ်စာ6စာဖတ်လေ့ကျင့်ခန်းသင်ခန်းစာဖြစ်ပါတယ်အခုဒီစာမျက်နှာမှာဒီနေ့စာဖတ်လေ့ကျင့်ခန်းမှာတွေ့ရမယ့်တရားလက္ခဏာနှစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဒီတရားလက္ခဏာတွေကတော့ရပင်ရရဆိုတဲ့တရားလက္ခဏာနှစ်ခုဖြစ်ပါတယ်အခုဒီတရားလက္ခဏာနှစ်ခုကိုပြီးအခရာတချို့နဲ့ပူးတွဲရေးသားပြီးတော့အတန်ထွက်ယူဆိုလေ့ကျင့်ပါမယ်ကရပင်ကြခရရချဖရပင်ဖြဖရပင်ရေချဖြကရရကြကရရရေချကြပရပင်ပြပရပင်ရေချဝိစာနှလုံးပေါက်ပြခရရချခရရရေချဝိစာနှလုံးပေါက်ချကရပင်ကြကရပင်လုံးကြီးတင်ကြည်ခရပင်ချခရပင်လုံးကြီးတင်စံခတ်ချီကလေးချီသည်ကရရကြကရရလုံးကြီးတင်စံခတ်ကြည်ကရပင်ကြကရပင်လုံးကြီးတင်စံခတ်ဝိစာနှလုံးပေါက်ကြည်ကြည်ကြည်ကံပရရပြပရရလုံးကြီးတင်စံခတ်ဝိစာနှလုံးပေါက်ပီကရပင်ကြကရပင်တချောင်းငယ်ကျူပရပင်ပြပရပင်နှစ်ချောင်းငယ်ပြူမရရမြမရရနှစ်ချောင်းငယ်မြူခရပင်ချခရပင်နှစ်ချောင်းငယ်ဝိစာနှလုံးပေါက်ချူဖရရဖြဖရရနှစ်ချောင်းငယ်ဝိစာနှလုံးပေါက်ဖြူသဝေထိုကရပင်ကြေတဝေထိုမရရမြေမြေမြေပဲသဝေထိုကရပင့်အောက်ကမြင့်
Jay. The way to ma ya ye auka mie mie. The way to ka ya pin wisa na long pao jay jay jesu de mare. The way to ba ya ye wisa na long pao. Bie, bie, bie lwa di. Ka, ya bin, ja. Ka, ya bin, nao bie, jie. Pa, ya ye, pia. Pa, ya ye, nao bie, pie. Ka ya pe ja ka ya pe nao pe au ka mie je ka ya pe ya ple fa je je laung di ka ya ye ya ple fa je J star. The way to ba ya bi ye cha bio nghe bio di. The way to ga ya ye ye cha jo. The way to ka. Ya bin ye cha au ka mie cho. The way to ga ya ye ye cha au ka mie jo. The way to ba ya bin ye cha she to bio bio shwin di. The way to pa ya ye ye cha she to pyo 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 bie di. Aku salabi dine sa pha le jin ga ma twi ya me sa long de cho go sa long maung le jin ba me sa ye cha sa ba ya ye pya sa pya ma nyat sa mi sa pya mi the way to ma ya ye mie pa ya ye na chang yin phyu mie phyu sa ka ye cha we sa na long pao ka sa ka ka ya pi ya pla tha je ka ya pi ya pla tha je sa ka je je ma the way to pa ya ye ye cha pyo sa ka je je ma pyo ya sa ka je je ma pyo ya aku nau de sin ma ro phat sa ko ye sa phat le jin gan ko sa tin le jin ma me sayama sa pya mi mie piu yu la di mi mi ne ya ne cha
ပါဇက္ကာဂျေဂျေမပျောယသဝေထိုနနေကရပိနောက်ပိကျေနေကျေကရပိနောက်ပိကျေနေကျေကျေပနှချောင်းငင်ပူနေကျေကျေပူသဝေထိုပရရစ်ဝိစာနှလုံးပေါက်ပြေကစရေချာဝိစာနှလုံးပေါက်စပြေကစနေကျဲကျဲပူသည်နေပူသေးမပြေရအဖျားယောဂါယမိနေအေသောအခါပြေကစားပါအခုဆက်လက်ပြီးစလုံးပေါင်းတချို့ကိုဆက်လက်လေ့ကျင့်ပါမယ်ငါရေးချဝိစာနှလုံးပေါက်ငါကရရစ်လုံးကြီးတင်းဆန်ခတ်ကြီးငါကြီးစလုံးကြီးတင်းဆန်ခတ်စီငါကြီးစီအစရေးချစအစစသဝေထိုကရရစ်ချေအစာချေကရပိနသက်ဝိစာနှလုံးပေါက်ကျန်းမရေးချာမာကျန်းမာဝဖရရစ်လုံးကြီးတင်တချောင်းငယ်ဝိစာနှလုံးပေါက်ဖြူကျမ်းမာဝဖြူပရပင့်ရေးချဝိစာနှလုံးပေါက်ပြရညက်သက်ရီပြားရီခရပင့်လုံးကြီးတင်တချောင်းငယ်ချူပြားရီချူပြာရီချိုဒီအစာဂျေပါဒီငါဂျီစီစာပါကျမ်မာဝဖြိုလာမီကရပိရေးချဝိစာနှလုံးပေါက်ကြာကရရစ်လုံးကြီးတင်ဆန်ခတ်ဝိစာနှလုံးပေါက်ကြီးကြာကြီးတဝေထိုခရရစ်ချေရရေးချရချေရကရရစ်
လုံးကြီးတင်ဆန်ခတ်ဝိစာနှလုံးပေါက်ကြီးချေယာကြီးจ๋าจีเชยาจีเมพันมยาสกายะเปียวเปียวနေသေးခဲကြီးစာသံကယံမြာဤဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့တသမိမိတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးဘေးရန်အပေါင်းမှကင်းဝေး၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်